တနင်္ဂနွေသားသမီးတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးထိုင်အောင်လေးရဲ့ကိုလာပိုင်းအတွက်စတင်မာလာအတွက်ဟောဆန်းညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးတွေအတွက်တော်တော်ကန့်ကျင်ပါဦးဖတ်ကြားပြီးတော့มาဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေရခုချင်းရခုကာလမှာတော့ခြေထောက်မှာဖွေးပါတယ်ဆိုတော့ကိန်းကနံမျိုးတွေမှာရှိပါတယ်ခရီးထွက်နေခြင်းအပြင်ငွေတွေရတတ်တယ်ငွေတွေဝင်တတ်တဲ့အချိန်နဲ့ဖြစ်ပါတယ်တောင်တန်းနေရှိတဲ့နေရာတွေကိုခရီးသွားလာဖို့ရှိတယ်နေဆက်ခရီးတွေသွားဖို့ရှိတယ်ပြည်တွင်းပြည်ပခရီးတွေသွားတတ်ပါတယ်ဗျဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့မြေဝင်ပါလိမ့်မယ်ဖုံကောင်းဖုံတန့်ဖုံတစ်တွေပိုင်ဆိုင်ရပါလိမ့်မယ် iPhone လိုအရာမျိုးတွေအဆင့်တန်းမြင့်မြင့်ကာရဖို့ရှိပါတယ်ဗျမိမိမိတ်ဆွေအပေါင်းအသင်းတွေကဆဆဆညပါတဲ့သူတွေကိုတော့တတိထားရှောင်ကြဉ်ရမှာဖြစ်ပါတယ်၎င်းနေ့နဲ့နေ့ကကိုယ့်ဘောမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်အိန္ဒိယထိုင်ခင်လုံနေရထိုင်ခင်သူဆရာတော်တမားတော်ကြီးတွေကြွလာတာမျိုးတွေကြုံရတတ်တဲ့ဘိုးတော်တွေကြွလာတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စစိတ်ပူစရာမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိုးရင်စရာမရှိပါဘူးဗျ။ကားဝယ်ဖို့ရည်ရွယ်ထားတယ်ဆိုရင်တော့6ပတ်အတွင်းဝယ်ပါ။ရန်တယ်နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မိမကြီးတဦးကနေပြီးတော့ကိုယ်ရှံလိုနေတာမျိုးကိုတွေ့ရပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်အမြင်မကြည်လင်လာမျိုးတွေဖြစ်တတ်တယ်တုံးနဲ့လေးလိုကြော်ခိုင်းနေရတဲ့ကိစ္စလေးတွေပေါ်တတ်တယ်ဆုံးဖြတ်ချက်မတူညီတာလေးတွေဖြစ်တတ်တယ်ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂါဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်ခံစားတတ်တဲ့အချိန်ဖြစ်ပါတယ်ကြီးပေါင်းယောဂါမျိုးတွေဖြစ်တတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတ္တမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဂုံတော်၉ပါးပရိ၉ပါးစိတ်ကမှာပဲဖြစ်ပါလေမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့6ကဏ္ဍနဲ့ပတ်သက်ပြီးတော့ငွေတွေဝင်လာဖို့ရှိပါတယ်360လို့3600လို့တင်ချတောင်းလို့ဝင်ဖို့ရှိပါတယ်လက်ကြီးကလာရတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံကောင်းမှာပဲဖြစ်ပါတယ်ရတရားတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ရွှဲလှလေးညွန်အမွှေးတိုင်းလေးတိုင်းဖျောင်းတိုင်းလေးတိုင်းမြတ်စွာဘုရားကိုကတ်တူပူဇော်လှူဒန်းပြီးတော့ဆုတောင်းပါဗျာတလင်းလာသားသမီးတွေအတွက်တဲတော့ကကြမှာကိုဖတ်ကြားပြီးတော့မှာဖြစ်ပါလေဗျတလင်းလာသားသမီးတွေဒီချိန်ဒီကာလမှာကိုတူးတဲ့တယောက်ထဲတစွတ်ထိုးဆုံးဖြတ်တာတွေကိုတော့လုံးဝလုံးဝရှောင်ကျင်တဲ့အချိန်ဖြစ်ပါလေဗျတိုင်တိုင်ရင်ရင်ညှိနေနေလှုပ်တဲ့အချိန်ဖြစ်ပါလေဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်အသစ်ဝင်ဖို့ရှိပါတယ်တိုက်ခန်းအသစ်ဝင်ဖို့ရှိပါတယ်မိမိမိတ်ဆွေပေါင်းတင်တဲ့ကရရလဝပါတဲ့သူတွေကတော့ကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွေပေါင်းဆက်ပြီးလှုပ်တယ်လှုပ်တယ်အစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နိမ့်နဲ့နေရှိပါတယ်အဲ့ဒါကအာဣဥဧဩလို့ပါတော့ပါတဲ့သူတွေတတိထားရှောင်ကျင်ရမှာဖြစ်ပါတယ်သာသမီနဲ့ပတ်သက်တဲ့ကိစ္စစိတ်ပူစရာမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်ပတ်အတွင်းဝယ်ပါဗျ။ရန်တယ်နောက်ဆက်နဲ့ပတ်သက်ပြီးတော့လေကြီးကြီးမားမားမတွေ့ရပါဘူး။ရန်ရှင်းရန်လင်းနေပါတယ်။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့အနှောက်အယှက်တွေရှိပါတယ်ဗျ။သုံးပွင့်ဆိုင်ဖြည့်ရှင်းစရာကိစ္စတွေပေါ်လာတတ်တဲ့အချိန်ဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့လက်တစ်ဖက်ကြိုက်မယ်လက်တစ်ဖက်နာမယ်ထုံမယ်ကျင်တာလေးတွေဖြစ်တတ်ပါ
ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပဋိတ္တမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမေနောဝိဇ္ဇာသာနာတမေနောဆိုပြီးတော့တနည်းကိုပဋိသုံးပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတီပြီးပြောင်းလဲနေတာ90ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့3ခဏအထိငွေဝင်လာပါလိမ့်မယ်ဗျ300လို့3သိန်းလို့သိန်း30လို့သိန်း300လို့သိန်း3000လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့အစိမ်းရောင်အပွင့်လေးတွေအခက်ကလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတပတ်စာတဲတော့ရေရာတကူကိုညွန်ကြားပြဆိုရမယ်ဆိုလို့ရှိရင်เนาะမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနွားနုခွနခွတ်အမွှေးတိုင်ခွနတိုင်ဖျောင်းတိုင်ခွနတိုင်ကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးဆုတောင်းပါဗျဒါဆိုရင်เนาะအညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာလေးရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျအင်္ဂါသာသမိတွေအတွက်အဲ့တော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးတော့မှဖြစ်ပါတယ်။အင်္ဂါသာသမိတွေဒီချင်းဒီကာလမှာတော့ကောင်းတာပဲလှုပ်လှုပ်ဆိုးတာပဲလှုပ်လှုပ်ရှေ့ရနေအတိုက်ခိုက်အတားစီအနှောက်ရှက်အဟန့်တားတွေခါစီပြီးတော့ခံနေတတ်တဲ့ချိန်ဖြစ်ပါတယ်။မိတို့ပြင်ခါစီခံနေပါစေနောက်ဆုံးမှပန်းတိုင်ရောက်အောင်မြင်မဲ့သူကအင်္ဂါသာသမိတွေပဲဖြစ်ပါတယ်ဗျ။ဩဇာပစ္စည်းပိုင်းကိုကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေတွေအစုလိုက်ပြုံလိုက်အလုံးလိုက်ရင်းလိုက်အထုပ်လိုက်အထည်လိုက်နှစ်ချိန်ဝင်ဖို့ရှိပါလေဗျမိမိတ်ဆွေပေါင်းတင်တဲ့ဟာတထဒဒနာပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါလေဗျအိန္ဒိယထိုင်ခင်းအလုံးနေရာထိုင်ခင်းအိယာနေရာထိုင်ခင်းလေးတွေပြောင်းလဲရတာမျိုးတွေကြုံအောင်တက်ပါတယ်ပြောင်းလဲလိုက်လည်းကောင်းပါလေဗျသာသမိနဲ့ပတ်သက်တဲ့ကိစ္စဂယုစိုက်ပါအောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စလွတ်မထားပါနဲ့ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတော့16ရက်နောက်ပိုင်းမှာဝယ်ပါရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမဟုတ်တော့လေပဲမိမိထံသို့ဆရာတုတွေဘိုးတော်တုတွေလိမ့်လေလှည့်ပြမဲ့သူတွေရောက်လာတတ်တာကိုတော့တတိမမေ့စင်ကျင်ပါဘူးကြည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အပြောင်းလဲတွေဖြစ်တတ်ပါတယ်ဗျထိုးပြောင်းလဲခြင်းဟာအကောင်းဘက်ကိုဥတီပြီးတော့ပြောင်းလဲတာဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရေချိုးမှတတ်ပါတယ်ဗျအရေးပတ်တာတို့နှာစီးချောင်းဆိုးဖြစ်တာတို့ဗိုက်ရစ်ပြီးတော့ဝင်သွားတာတို့ကြုံရတတ်တဲ့ချိန်ဖြစ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပဋိတ္တမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တမန်တန်ဘုဒ္ဓောတမန်တန်ဘုဒ္ဓောဆိုပြီးတော့တနည်းကိုပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ 100% ရှိပါတယ်ဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့3သိန်းလို့သိန်း30လို့သိန်း300လို့သိန်း3000လို့သိန်း3000လို့စသဖြင့်သုံးကနန်းကိုကိုစားပြုပြီးတော့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်လက်ကြီးကလာတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်တို့ဝါရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပဲပါမယ်ရတရားတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လမ်းမှာတွေ့တဲ့ခွေးလီခွေးလင်းတွေကိုအစာကျွေးဒါနပြုပြီးဆူတောင်းခြင်းအဖြစ်ဘုရဝူသားသမီးတွေအတွက်အဲ့တော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဘုရဝူသားသမီးတွေကဒီချိန်ဒီကာလမှာတော့မတွေးပြစ်တာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေရွှေမျိုးတွေနဲ့ပြန်လဲတွေ့ဆုံရတာမျိုးပြန်လဲပေါင်းစည်းရတာမျိုးဒင်နာစားတာမျိုးတွေကြုံရတဲ့ချိန်ဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းကိုကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စာလိုက်ကြီးကြီးစောင့်ထားတက်တာကြီးကြီးဝယ်ထားအဆန်နေတိမ်မှုအတွက်အထူးသဖြင့်
တိုက်ခန်းဝင်ဖို့ရှိတယ်ဒေါ်လာတွေလက်ဆောင်ရတတ်တယ်တယ်လီဖုန်းတွေဖုန်းကောင်းဖုန်းတန်ဖုန်းတစ်တွေဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တည်တည်ဖို့ဝရတဲ့ဆိုရင်တော့ ठी ဖနဲ့နာရီအထယ်လေးတွေလည်းဝင်တတ်တဲ့အချိန်ဖြစ်ပါတယ်မိမိတ်ဆွေပေါင်းတဲ့ကစစစစညပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိဓာမဲ့နေနိုင်နေရှိတယ်အဲ့ဒါကရှာရလာဝပါတဲ့သူတွေကိုတော့တတိဓာအရှောင်ကျင်ရမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စပူပန်စရာမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစောင့်ကြည့်နေဖို့လိုအပ်ပါတယ်ကားဝယ်ဖို့ကြည်ရထားတဲ့သူတွေကတော့17ရက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြည်ကြီးမမမတွေ့ရပါဘူးဗျအချီးရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကမိမိရဲ့မှားွက်တွေကိုမျက်စိတောက်ထောက်ကြည့်နေတာမျိုးတွေရှိပါတယ်အတက်နိုင်ဆိုမမအောင်နေပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့သွေးကိုအကြောင်းပြုတဲ့ယောဂါတွေဖြစ်တတ်ပါတယ်သွေးစစ်ရတာမျိုးတွေကြုံတတ်ပါတယ်ဗျตวานะตวไกดิเลยဖြစ်တတ်ပါတယ်ဗုဒ္ဓဘာသာကိုကိုတဲ့သူတွေအတွက်ကတော့ဘဂဝါဘဂဝါဆိုပြီးတော့တနေ့ကိုပရိ6ဘတ်ဆက်ရမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ตวနေတာစံတီးရခိုင်လုံးရှိပါတယ်လက်လာဘာနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့3ခန်းကိုအကြောင်းပြုပြီးတော့ငွေတွေဝင်လာဖို့ရှိပါတယ်300 3000 3000 3300 3300ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်။လက်ကီးကလာတစ်မျိုးညွန်ကြပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကန်တာစီးရမှာဖြစ်ပါတယ်။တဲရော့ရတဲ့တစ်မျိုးညွန်ကြပြဆိုရမယ်ဆိုရင်တော့ကလေးငယ်တွေကိုချောကလက်တွေဒါနာပြုပြီးတော့လက်ဆောင်ကျွေးမွေးလှူဒန်းခြင်းအဖြစ်အញ្ញံခိုက်တည်ပြီကြာသာရိသသမီးတွေအတွက်တေရော့ကန်ကြမှာထကြပြဆိုပြီးမှဖြစ်ပါတယ်။ဇာတာပရိသသမီးတွေယခုချိန်ယခုကာလမှာတော့အစိုးရဝန်ထမ်းလုပ်တဲ့သူတွေကုမ္ပဏီဝန်ထမ်းလုပ်တဲ့သူတွေကတော့ဇာတုကြီးကြီးရတတ်တယ်၊နေရာကောင်းတွေရတတ်တယ်၊ဂျန့်ပရိုမိုးရှင်းတွေတက်တတ်တဲ့ချိန်ဖြစ်ပါတယ်ဗျ။နာမည်ကုန်တရင်ကြီးပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ ठी ဖနဲ့နာယီအထယ်လေးဒေါ်လာတိုက်ခန်းတယ်လီဖုန်းဒါတွေဝင်ပါလိမ့်မယ်ကောင်းသောဝင်ခြင်းဖြစ်ပါလိမ့်ဗျမိမိမိတ်ဆွေအပေါင်းအသင်းတွေကစစစစညပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့နေရှိပါတယ်အဲ့ဒါကတော့ရရလဝပါတဲ့သူတွေကိုတတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စရဝေးရောက်နေတဲ့သားသမီးတွေစာဆက်တွေလူဆက်တွေငွေဆက်တွေရတတ်တဲ့အချိန်ဖြစ်ပါတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စထွက်သားတဲ့အောက်လက်ငယ်သားအဟောင်းတွေကိုယ်ထံကိုပြန်ရောက်လာတတ်တဲ့အချိန်ဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကရက်ပေါင်း20အတွင်းဝယ်ပါ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြီးကြီးမားမားမရှိဘူး။သို့တော်လည်းပဲကိုယ်ထံသို့လေလေလှည့်ပြမဲ့သူတွေဆရာတုတွေဘိုးတော်တုတွေရောက်လာတဲ့အချိန်ဖြစ်ပါလေဗျချီးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုအားမနာနဲ့ဟောရမယ်ဆိုရင်တော့ကွဲတတ်ပါလေ၊ကွာတတ်ပါလေ၊ပြတ်တတ်ပါလေ၊ဆဲတတ်ပါလေဂျားလူတို့ဝင်ရောက်နှောက်ယှက်ခလောက်ဆန်တတ်တဲ့အချိန်ဖြစ်ပါလေဂျမ်းမာကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ခြေတော်အောက်ပိုင်းတတိထားရမယ့်အချိန်ဖြစ်ပါလေဘုရားဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိဋ္ဌိအရဟံတိဋ္ဌိဆိုပြီးတော့တနေ့ကိုပရိစေဘက်စိတ်ကမှပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 75% ရှိပါတယ်လက်လာဘာနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့၅ခန်းတိတိဝင်လာပါလိမ့်မယ်၅တောင်၅တောင်၅သိန်းသိန်း50သိန်း500သိန်း5000သိန်း5000ဝင်လာတတ်တဲ့ချိန်ဖြစ်ပါလက်ကီးကလာတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်
ကိုဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အုံးကြီးတစ်ခွက်အမွှေးတိုင်းတစ်တိုင်းဖျောင်းတိုင်းတစ်တိုင်းကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ကျင်တာကိုဆူတောင်းပါဗျာတောက်ကြသားသမီးကြီးတဲတော့ကံကြမှာကိုဖတ်ကြပြီးတော့မှဖြစ်ပါလေဗျာတောက်ကြသားသမီးရဲ့ဒီချိန်ဒီကာလမှာတော့မိမိကိုမဲတော်တပါးဆောင်းရှောက်နေပါလေအထူးသဖြင့်အမတော်မြန်နှဲနဲ့ဆောက်ရှောက်နေတာကိုတွေ့ရပါလေဗျာဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းအနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံလာမဲ့အချိန်ဖြစ်တယ်ကိုပိုင်ဆိုင်တဲ့ဥစ္စာပစ္စည်းတွေကိုတည်တည်ချာချာသိသိထားဖို့လိုအပ်ပါတယ်။ရေးကြည့်တဲ့စာရွက်စာတမ်းတို့တယ်လီဖုန်းတို့ရွှေတို့ငွေတို့ကြပြောက်တာတို့တခုခုခံရတာတို့ခပိုက်၌ခံရတာတို့ကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဗျ။မိမိစိတ်ပေါင်းနေတဲ့အာဤဥအီဩအောင်တို့ဘာလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျတတိထားမင်းနေနဲ့နေရှိပါအဲ့ဒါကစစစစညပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါတယ်သာသမီနဲ့ပတ်သက်တဲ့ကိစ္စစိတ်ပူစရာလေးတွေဖြစ်တတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအပြောင်းလဲတွေရှိမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ရက်ကျော်မှဝယ်ပါဗျ။ရန်နေနောက်ရက်နဲ့ပတ်သက်ပြီးတော့ဒီချိန်ဒီကာလမှာတော့ရန်ရှင်းရန်လင်းနေတာမျိုးကိုတွေ့ရပါတယ်။အချီးရည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရည်နဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တစုံတစ်ယောက်ကနေပြီးတော့ဂျားဝင်နှောက်ရက်တာမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်ပါတယ်။ခလောက်ဆန်တတ်တယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့သွားနာခြင်းသွားကြိုက်ခြင်းခါနာခြင်းခါကြိုက်ခြင်းတွေဖြစ်တဲ့အချိန်ဖြစ်ပါဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံအရဟံဆိုပြီးတော့ဒီနေ့ကိုပရိစေဘတ်စိတ်ကမှပဲဖြစ်ပါမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးသွားနေတာ60ရာခိုင်နှုန်းရှိပါတယ်လက်လာဘာနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သုံးကနန်းကိုအကြောင်းပြုပြီးတော့ငွေတွေဝင်လာဖို့ရှိပါတယ်လက်ကြီးကလာတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောက်များများပါတဲ့ဝတ်စားတွေမကြာခဏဝတ်ဆင်ခြင်းအပြင်ကံတာစီရမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတဲ့အကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဆွမ်းကန်ကြွတဲ့ဖုံးကြီးကိုပူတင်းပေါင်မှုလောင်းလှူခြင်းအပြင်လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တွေပြည်ပြောက်ပြီးစနေသားသမီးတွေအတွက်တဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်ဗျစနေသားသမီးတွေယခုချိန်ယခုကာလမှာတစုံတယောက်ကတားစီခြင်းဟန့်တာခြင်းချုပ်ကန်ခြင်းဆူမှုခြင်းလွမ်းမှုခြင်းအောက်မှာနေနေရတဲ့ပုံစံမျိုးလေးတွေကြုံရတတ်တဲ့ချိန်ဖြစ်တယ်ဂိုက်လိုင်းချမှုအောက်မှာနေနေရတဲ့ပုံစံလေးတွေကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထယ်လေးတွေခက်များများဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့ကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပြီး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်တယ်များအလုံးဆက်ဆက်ရာဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမင်းနည်းနဲ့နေတော့ရှာရလာဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါလေဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စခရုစိုက်ဖို့မလိုပါဘူးဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့19ရက်အတွင်းဝယ်ပါ။ကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ်ချေဖြစ်ပါတယ်ဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရန်ရှိလာလို့မရှိဘူး။ကိုနဲ့မခေါ်ပဲမပြောပဲနဲ့သူတွေကကိုကိုရှံလုံနေတာမျိုးရှံလူနေတာမျိုးတွေရှိပါတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာ
အပြောင်းလဲအကြီးကြီးတွေဖြစ်တတ်ပါတယ်ဗျာကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စီလံကြောင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်စီးကြိုနဲ့ပတ်သက်တဲ့ယောဂါတွေခံစားရတတ်ပါတယ်ဗျာဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတ္တမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့နုဒ္ဓောဗုဒ္ဓိတဓမ္မတာတ္ထိနုဒ္ဓောဗုဒ္ဓိတဓမ္မတာတ္ထိဆိုပြီးတော့တနေ့ကိုပတိ6ပတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတွားနေတာ 90% ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ခုနှစ်ကဏ္ဍဝင်လာဖို့ရှိပါတယ်900 9000 9000 9000စသဖြင့်ဝင်လာတတ်တဲ့အချိန်ဖြစ်ပါလက်ကြီးကလာတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်ဆင်းလေးတွေအပွက်ကလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျာတပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တက်ကြီးရွယ်ကိုတူဦးကိုငွေကြေးဒါနပြုရှားဥဒသမီးတွေအတွက်တဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါတယ်။ရှားဥဒသမီးရဲ့ယခုချိန်ယခုကာလမှာမိမိအိမ်သူဆရာတော်သမားတို့ရဲ့ပုံတော်တွေတကိုးကြီးဖျားတွေရဲ့ပုံတော်တွေအိမ်ကိုကြွလာတတ်တယ်လက်ဆောင်ရတာမျိုးတွေဂျုံဝတ်တဲ့အချိန်ဖြစ်ပါတယ်ဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေဝင်လာပါလိမ့်မယ်။ကြီးကြီးမားမားဝင်မှုရှိပါတယ်ဗျ။ဒီမိတ်ဆွေပေါင်းတဲ့ကခကကငါပါတဲ့သူတွေကိုယ်ကောင်းချိုးပြူတယ်၎င်းတို့နဲ့အတူတူပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထမင်းနည်းနဲ့ရှိတယ်အဲ့ဒါကတော့စစဆက်ဆက်ညပါတဲ့သူတွေကိုတော့တတိထရှောင်ကြရမှာဖြစ်ပါလေဗျတာသမီနဲ့ပတ်သက်တဲ့ကိစ္စလုံးဝလုံးဝပူပန်စရာမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စဆိုးစင်းများပူပန်စရာမရှိဘူးကောင်းကျိုးခံစားရမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ6ပတ်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြီးကြီးမားမားမဟုတ်တော့လဲပဲအမျိုးသမီးကြီးတဦးကနေပြီးတော့ကိုယ်စောင့်ကြည့်နေတာမျိုးကြုံရတဲ့ချင်းဖြစ်ပါအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စပြက်ပြားတဲ့ချင်းဖြစ်တယ်အထူးကိယူဆိုင်ပါတူတူတယောက်ကိုတယောက်နားလည်မှုတွေအပြည့်အဝထားပြီးတော့ဆက်ဆက်မတာလှည့်ရင်ခိုင်မြဲမှာဖြစ်ပါတယ်။တိမခန်နိုင်ရင်တော့ပြတ်တတ်ပါလေဆဲတတ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အကျော်တို့အစိမ့်မြစ်တို့နဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်။ခံစားတတ်တဲ့ခြင်းဖြစ်ပါတယ်။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတ္တမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်နော်။ဘဂဝါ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 ဆိုပြီးတော့တနေ့ကိုပြီးကိုးဘက်ဆက်ရမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးသွားနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရှစ်ကနန်းကိုအကြောင်းပြုပြီးတော့ဝင်လာပါလိမ့်မယ်ဗျ8000လို့8000လို့8000လို့380လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဘလန့်ရင်ဟွက်အဖြူတွေနဲ့တွေတွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေပကံများတစ်ချက်တည်းကိုထညာခဲခွနဲ့ခဲထည့်ပါဖျောင်းတိုင်းခွနဲ့တိုင်းမှုတိုင်းခွနဲ့တိုင်းမျက်စောဖျားရှင်ကိုကတ်လူပြီးတော့လှူဒန်းပြီးတော့ပူဖြစ်ချင်တာဒီကိုလေးနဲ့နဲ့ရုပ်အားလုံးတော့ကိုရီးယားသားလူမျိုးစုပေါင်းစည်းချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်